อิงลาวาชิตุตาสงชาแนลยานี่เปลี่ยนเลยจูซูไลปาเรนี้ปัญญาเต็มยาเนี่ยอัจฉริยะสวนสังเยอปอมะเตชาเมียมุมะฮาละแพทสะลงมากองซองนี่ด้วยหันแจญีเดดงจีกว่าฮัจจะดามามะฮอบงแจลิยิงกว่าฮัจจะတွေโกซูยิงเสียดาจอกละแนเปลี่ยนไซมูโกเสร็จละมองนินซีเคบาเรละแนเปลี่ยนไซมูเยปันนาเยสายาโลอัจฉะมะจีมาตอละตงเปลี่ยนชินสายาอายุอสามะเพชรซีซินสายาตบอเตียมะเน1955ခုနှစ်မှာသမ္မတ Dwight Eisenhower က American စီရေဖြူဟာကိုပြောင်းလဲရန်ဦးဆောင်ခဲ့ပါတယ်1955မှာ The New Look လို့လူသိများတဲ့ပြည်နိုင်ခြေရှိတဲ့ချင်းချောင်းမှုကိုဟန်သားရန်အတွက်မဟာဗျူဟာမြောက် Nuclear လက်နက်များပေါ်မှာမိကိုအားထားမှုကိုအလေးပေးတဲ့မူဝါဒတစ်ခုဖြစ်ပြီးနိုင်ငံတော်အားသမာယူကြသမ္မတနဲ့ရေတပ်ရဲ့အရွယ်အစားကိုလျှော့ချနိုင်စေမှာဖြစ်ပါတယ်The new look ရဲ့တစိတ်တစ်ပိုင်းအနေနဲ့ United States ရဲ့လေကြောင်းရန်ကာကွယ်ရေးအတွက်တာဝန်ပေးထားတဲ့ United States Directed Air Command ဒါမှမဟုတ် SAC ရဲ့အခမ်းကဏ္ဍကိုပြင်ဆင်ထားပါတယ်။အသွင်ပြင်အသက်အောက်မှာလေကြောင်းရန်ကာကွယ်ရေးရဲ့အဓိကရည်ရချက်ကတော့ရန်သူပုံစံလင်ရင်တွေကိုပြစ်ချရမှာဟုတ်ပဲ SAC ပုံစံလင်ရင်တွေကိုဝေဟင်ကိုရောက်ရှိရတဲ့ကြီးမားတဲ့လက်တော့ပြောင်းမှုကိုခွင့်ပြုရဖြစ်ပါတယ်။ဒါပေမဲ့ရှင်တန်နိုင်မှုဟာလေရင်များနဲ့ဒုံးကြီးများထပ်ပုံမှုလိုအပ်ပါတယ်။ရှင်တန်နိုင်မှုကိုအမှန်တကယ်ခွင့်ပြုရင်တင်ဟာတိုက်ခတ်မှုတစ်ခုဖြစ်လာမှကိုလုံလောက်တဲ့တတိပေးချက်ရှိရန်လိုအပ်ပါတယ်။ဒါကြောင့်1958ခုနှစ်မှာ US နဲ့ကနေဒါတို့ဟာ North American Air Defense Command ဒါမှမဟုတ် NORAD လို့ခေါ်တဲ့ဘူတွဲစစ်ဘက်အဖွဲ့တစ်ဖွဲ့ကိုဖွဲ့စည်းခဲ့ပြီး၎င်းရဲ့အဓိကရွယ်ချက်ကတော့ SACS လက်တုံးပြန်ရေးတပ်ဖွဲ့တွေအတွက်ကျိုးတင်တဲ့ဒီပေးချက်နဲ့ကာကွယ်ရေးအတွက်ဖြစ်ပါတယ်။ NORAD ဟာ၎င်းရဲ့စစ်စင်ရေးတွေကိုဆိုဗီယက်တိုက်ခိုက်မှုမှကာကွယ်ရန်တစိမ့်ထုတ်ထားတဲ့ခိုက်မာတဲ့အစအုံသိပ်တစ်ခုလိုအပ်ပါတယ်။1962ခုနှစ်မေလမှာအမေရိကန်ဟာ Cheyenne Mountain Complex လို့ခေါ်တဲ့အစအုံကိုဖန်တီးဖို့အတွက်ပေ6,590 Colorado ရဲ့အောက်မှာသူဖော်ရန်စတင်ခဲ့ပါတယ်။စုစုပေါင်းကုန်ကြစရိတ်ဒေါ်လာ 142.4 တန်ဖြင့်1968ခုနှစ်မှာစတင်လည်ပတ်ခဲ့ပြီးကနေဒါနဲ့ United States ရဲ့လေပိုင်းနက်ကိုကဘာတဝန်းရှိဒုံးကျည်များအာကာသစနစ်များနဲ့နိုင်ငံခြားလေယာဉ်တွေအတွက်စောင့်ကြည့်လေ့လာခဲ့ပါတယ်။ငါးဧကမှာအစအအုံကိုပေ2000အကွာမှာတည်ဆောက်ပြီးနျူကလ িয়ার ပောက်ကွဲမှုဖြစ်ပွားချိန်မှာမပြောင်းလဲစေဖို့25တန်ရှိတဲ့ပောက်ကွဲမှုတက္ကနောက်မှာဝတ်ထားတဲ့3ထက်တိုက်15ထက်ကိုဆောက်လုပ်ထားပါတယ်30မဂါတန်နျူကလ িয়ার ပောက်ကွဲမှုကို1ကီလိုမီတာအကွာမှာရှောင်ပေးရန်ပန်ကာကိုလည်းတည်ဆောက်ထားပါတယ်၎င်းရဲ့အမြင့်မှာရှာယန်တောင်တန်းရှုပ်ထွေးတဲ့ဦးမင်းလိုင်ကောင်းများဟာလူ2000နီးပါးကိုလက်ခံထားပါတယ်1980ခုနှစ်များအတွင်း NORAD ရဲ့ Cheyenne တောင်တန်းရှုပ်ထွေးမှုရှိကြိုတင်တတိပေးစနစ်များဟာအပြည့်ဝအလိုလျောက်မဟုတ်ခဲ့ပါဘူး1980မှာ Cheyenne Mountain ဟာ Cheyenne Mountain Complex Improvement Program 427M လို့ခေါ်တဲ့အဆိုပါစနစ်များနဲ့ပေါင်းစည်းခဲ့ပြီး1989ခုနှစ်မှာစတင်လည်ပတ်ခဲ့ပါတယ် 42M ဟာကုတ်ကဲမှုစင်တာပဲထိန်ဒုံးကျင်းနဲ့အာကာသလုပ်ငန်းဆောင်တာများအတွက်ပေါင်းစည်းထားတဲ့ program တစ်ခုဖြစ်ပါတယ်။ software နည်းပညာအသစ်ကိုအသုံးပြုပြီးတွေ့ထင်ထုတ်ထားပြီးပုံမှုယုံကြည်စိတ်ချရပါတယ်။ပုံမှုမြိုင်စံနဲ့ကြိုတင်တတိပေးနိုင်စွမ်းကိုပေးဆောင်ရန်ရည်ရထားတဲ့ကြီးမားတဲ့လုပ်ဆောင်နိုင်စွမ်းရှိတဲ့ computer အတွက် design ထုတ်ထားပါတယ်။1989ခုနှစ်နိုဝင်ဘာလ9ရက်နေ့နနက်အစောပိုင်းမှာမတ်တင်မတ်ပဲအသက်ဆက်ဆက်နဲ့အကောင်မွန်ဆုံးသောကျူတင်တတိပေးစနစ်ကိုအသုံးပြုပြီးကပအစင်မြင့်ဆုံးဘန်ကာမှာဖြစ်ပျက်ခဲ့ပါတယ်။ NORAD ကုကံမှုစင်တာမှာရှိတဲ့ဖန်သားပြင်တွေဟာအမေရိကရဲ့အဆိုအဝါဆုံးအိမ်မက်ဆိုးများဖြစ်ပွားခဲ့တာကိုညင်မရအောင်ပြသထားတာကြောင့်ကြီးမားတဲ့လက်တုံပြန်မှုနဲ့အပြန်အလှန်အာမခံထားတဲ့အပြာလံဖြတ်စီခြင်းဆိုင်ရာဆဲဆုနှစ်များတွင်မဟာဗျူဟာများဖြိုကျသွားခဲ့ပါသည်ဆိုဗီယက်ယူနီယံဟာကျွန်ုပ်တို့ရဲ့ကုတ်ကဲမှုလုပ်ငန်း
ဆောင်းတာများနဲ့ကျွန်ုပ်တို့ရဲ့နျူကလ িয়ার လက်နက်တွေကိုဖျက်ဆီးရန်ဒီဇိုင်းထုတ်ထားတဲ့အမေရိကန်ပြည်ထောင်စုကိုအလုံးစုံနျူကလ িয়ার တိုက်ခိုက်မှုကိုစတင်ခဲ့ပါတယ်။ဒါကညှိနှိုင်းမှုရှိပါဘူး။ပင်တဂွန်ရဲ့အမျိုးသားစစ်ကုကဲမှုဗဟိုဌာနနဲ့မေရီလန်းပြည်နယ်ဖော့ရစ်စီရှိအမျိုးသားကုကဲမှုဌာနတို့ကတူညီတဲ့အရာကိုပြသခဲ့ပါတယ်။ဆိုဗီယက်တို့ဟာရင်းငုပ်တင်မောမှာပြစ်လွတ်တဲ့ပဲထိန်တုံးကြီးနေရာကျော်ကိုပြစ်လွတ်ခဲ့ပါတယ်။ဆန်လုတ်ထုံးလုံးနေတိုင်းအမေရိကန်ရဲ့550 minute man 3နဲ့450 minute man 2တုံးခွင်းသုံးများအတွက်လွတ်တင်ထိန်ချုပ်ရေးစင်တာများဒုံးကြီးများပေါင်းစိတ်ထိပ်ဖူးများဟာဟီရိုရှိမာမှာကျဲချတဲ့အနှမျိုးပုံရဲ့ပောက်ကွဲအားထက်အစား95,000ကိုကိုစားပြုတဲ့ဒုံးကြီးတွေကိုတံပြန်ရန်ကြိုတင်တတိပေးချက်ပေးထားပါတယ်။ SNC အစင်းနဲ့တတိပေးချက်ပုံချက်လေရင်များရဲ့အမှုထမ်းတွေနဲ့ရေနံတင်တင်မော်တွေကို၎င်းတို့ရဲ့လေရင်တို့ရွှေ့ပြောင်းခဲ့ပါတယ်။ Mohos လို့ခေါ်တဲ့အများအားဖြင့်အစင်းနဲ့တင်ပေါ်တာအစာအုပ်များမှပေါ်ထွက်လာတဲ့ Nuclear အကြံပြုချက် AGM-69 တာတို့ဖြင့်ဒုံးကြီး20လုံးအထိတပ်ဆင်ထားတဲ့၎င်းတို့ရဲ့ B-52 ပုံကျဲလေယာဉ်များစီတို့ရောက်ရှိလာပြီ။၎င်းတို့ရဲ့အင်ဂျင်တွေကိုစတင်ခဲ့ပါတယ်။တိုက်ကြီးလေကြောင်းရန်ကာကွယ်ရေးစာပြတ်တပ်ဖွဲ့အမေရိကန်ကိုခုခံရန်တာဝန်ပေးထားတဲ့တိုက်လေယာဉ်တစ်ခုလုံးကိုတက်လှမ်းထားပါတယ်။ US လေပိုင်နက်ကိုကာကွယ်ရန်အတွက် F-106 ဒီဟာတစာပြတ်တိုက်လေယာဉ်အနည်းဆုံး20စင်းကိုလွှတ်တင်ထားခဲ့ပါတယ်။နောက်ဆုံးသမရရဲ့domestic လေရင်နိုင်ငံတော်အရေးပေါ်လေကြောင်းစီကုကဲမှုရာထူးကိုသမရဒါမှမဟုတ်ကောက်ွက်ရေးဝင်ကြီးမှာပါပဲတင်ပေါ်ပေါ်မှာစတင်ခဲ့ပါတယ်အမေရိကန်အမျိုးသားလုံခြုံရေးအကြံပေးဇက်ပစ်နျူဘရက်ရှ်ကီဟာနောက်ပိုင်းမှာအဆိုပါပြည်ကိုပြန်လည်အမတ်ရခဲ့ပါတယ်ဆိုဗီယက်ပဲထိန်တုံးကြီး250လုံးအမေရိကန်ကိုဦးတည်နေသောသူစစ်ပလက်ထပုံမှုချုပ်ဝီလျံအိုတန်ထံမှဖုန်းခေါ်ဆိုမှုနဲ့နက်နက်3နာရီမှနှုတ်ထားလာခဲ့ပါတယ်။လက်တော့ပြန်ရန်သမရရဲ့ဆုံးဖြတ်ချက်ဟာ3မိနစ်မှ9မိနစ်တိုင်းရှိသေးကြောင်းဘရက်ရှ်ကီတည်ထားပါတယ်။၎င်းတို့ဟာကျို့သူလွတ်တင်စင်စင်ရအတိပြုချက်ကိုစောင့်ဆိုင်နေစေဖြစ်ပြီးဘရက်ရှ်ကီဟာသမရထံသို့ထိုအတိပြုချက်မရမချင်းမခေါ်ခြင်းပေမဲ့ SAC က၎င်းရဲ့လေရင်တွေကိုလွတ်တင်နေကြောင်းအတိပြုရန်တောင်းဆိုခဲ့ပါတယ်။ခနာအကြမ်းမှာဆိုဗီယက်ဟာယခုအခါတုန်းကပေါင်း2200ကျော်ပြစ်လွတ်ခဲ့ကြောင်းကုတ်ကဲမှုစင်တာထံမှအစီရင်ခံတင်ပြထားကြောင်းအိုတန်မှပြန်လည်အကြောင်းကြားခဲ့ပါတယ်။ဘရက်စကီဟာသမရကိုဖုံးခေါ်ဖို့သူ့ဘာသာသူတိတ်တိတ်ဆိတ်ဆုံးဖြတ်ချက်ချပြီးသူ့ဇနီးကိုမနှိုးဖို့ရွေးချယ်ခဲ့ပါတယ်။ကပ္ပကြီးဟာနိုင်ဝတ်အတွင်းကုံဆုံးသွားရင်တော့သူ့မကိုတိတ်တိတ်အိပ်ပျော်စေပါလိမ့်မယ်။သမရဂျမီကာတာကိုခေါ်ဖို့ဖုံးမကိုင်းခင်အခိုက်အတန့်မှာကြီးမားတဲ့လက်တုံပြန်မှုကိုအကြံပြုပြီးအိုဒန်ကတတိယအကြိမ်ဖုံးခေါ်ခဲ့ပါတယ်။အစိုးပိုင်းတတိပေးဂျိုသူများနဲ့မြေပြင်အခြေစိုက်ရေဒါများမှာဒေတာချက်များဟာဘာမှမမြင်ခဲ့ရပါဘူး။ဒါဟာမာယွန်နဲ့အချက်ပေးတယ်မှာပဲ။ 427M စနစ်အစ်စ်ကိုစမ်းသပ်ရန်ရည်ရတဲ့ဆိုဗီယက်နျူကလ িয়ার တိုက်ခိုက်မှုကိုအတူယူတဲ့ software အစ်စ်ကိုစမ်းသပ်ရန်ဆိုဝဲဟာပုံမှန်တတိပေးဖော်ပြချက်တို့ရှင်းလင်းပြသစွာလဲပြောင်းထားကြောင်းနောက်ပိုင်းမှာဆုံးဖြတ်ခဲ့ပါတယ်။ကုကဲမှုစင်တာအလုံးကိုချိတ်ဆက်ထားတာကြောင့်၎င်းတို့အလုံးဟာတူညီတဲ့အရာကိုပြသခဲ့ပါတယ်။လေတာဟာအမှန်တကယ်အနိုင်မရှိကြောင်းနဲ့လှုပ်ဆောင်မှုအလုံးဟာကြိုတင်ကာကွယ်မှုများသာဖြစ်ကြောင်းအခိုင်အမာပြောကြားခဲ့ပါတယ်။ကာကွယ်ရေးဝန်ကြီးဟာအိုဘရန်ကလူတဆင်ဟာပြန်ယူ၍မရသောလောက်ရမများရဲ့အန်ဒီယေကိုကောက်ွယ်တယ်လို့ကိုကဖော်ပြခဲ့ပါတယ်။ဘရောင်းမှလည်းအခြားမသက်ဆိုင်တဲ့ချုံရင်ချက်တစ်ခုတနေ့နေ့မှာအခြားသောမာယွန်သောတတိပေးချက်တစ်ခုဖြစ်ပေါ်လာနိုင်ခြင်းအတွက်ကျွန်ုပ်တို့ကြိုတင်ပြင်ဆင်ထားမှာဖြစ်ပါတယ်။1980ခုနှစ်မှာနောက်ထပ်မာယွန်နဲ့တတိပေးချက်3ခုရှိတာကြောင့်အမှန်ဖြစ်ကြောင်းသက်သေပြတဲ့မဆုတစ်ခုအလုံးဟာ46 set ကွန်ပျူတာချစ်မှာစုံရင်းချက်တစ်ခုဖြစ်တယ်လို့ယူဆခဲ့ကြပါတယ်။အဲ့ဒီအချိန်မှာနိုင်ငံခြားရေးဌာနအကြံဉာဏ်ရရှိတဲ့ဦးဖြစ်တဲ့ Cyrus Vance ကဒီလိုမာယွန်းနဲ့တည်င်းတွေဟာရှာရှာပပဖြစ်ရမျိုးမဟုတ်ပါဘူးလို့တတိပေးခဲ့ပါတယ်။ကျွန်ုပ်တို့ဟာအချိန်အခါရကံကောင်းခြင်းဖြစ်နိုင်ပြီ။1989ခုနှစ်မှာ American Soviet ဆက်ဆံရေးအတော်လေးငြိမ်သက်သွားခဲ့ပြီး US Soviet မဟာဗျူဟာမြောက်လက်နက်ကန်သတ်ချက်စာချုပ်များဒုတိယအကြိမ်လက်မှတ်ရေးထိုးခြင်းကိုမြင်တွေ့ခဲ့ရပါတယ်။
သတိပေးချက်ရဲ့တရားဝင်မှုကိုမေခွန်းထုတ်ရန်အကြောင်းပြချက်ပုံမှန်များပြလာခဲ့ပါတယ်။ဒါပေမဲ့၎င်းတို့ဟာ1989ခုနှစ်တတိပေးချက်အစီရင်ခံစာရေးအပေါ်အခြေခံပြီးတပ်သမန်ဖလဲမှုကြောင့်လင်းမြန်စွာယိုယွင်းလာပြီး1980ခုနှစ်မှာဆိုဗီယက်ယူနီယံဟာအာဖဂန်နစ္စတန်ကိုကျူးကျော်ဝင်ရောက်လာတာနဲ့အမျှဆက်ဆံရေးယိုယွင်းလာပါတယ်။မာယွန်းရဲ့အချက်ပေးမှုတွေကြောင့်မာယွန်းတက်ချက်မှုအန်ဒီဟာပို့ပြီးမန်ကန်လာပါတယ်။အစကတည်းက 427M စနစ်မှာခြုံရင်းချက်တွေကိုအတိအမှတ်ပြုခဲ့ပေမဲ့စနစ်ကိုအစာထိုးရန်ဆယ်စုနှစ်တခုနီးပါးအချိန်ယူခဲ့ရပါတယ်။ဆိုဗီယက်ယူနီယံကွဲပြောက်သွားပြီးကတည်းကတည်ရှိမှုမရှိတော့ပဲပြန်လည်ဖွဲ့စည်းထားတဲ့ဗျူဟာမြောက်ကိုကဲမှုလိုပဲအများအပြားဖြစ်ခဲ့ပါတယ်။ Shine Mountain Complex ဟာနိုရာအတွက်ရုံးချုပ်မဟုတ်တော့ပဲယနေ့ရှုပ်ထွေးမှုဟာ1989မှာ၎င်းရဲ့အမြင်မှလုပ်ခဲ့တဲ့အတိုင်ဝင်းတန်ဆယ်ဦးမှတအုပ်ခန့်ရှိပါတယ်။မာယွန်းရဲ့အချက်ပေးတဲ့ကြောင့်စတင်တဲ့နျူကလ িয়ার စစ်ပွဲရဲ့အန္တရာယ်ဟာယနေ့မတိချသေးပေမယ့်အဆုံးမှာအမေရိကန်နဲ့ဆိုဗီယက်ယူနီယံနှစ်ခုလုံးမှာဆယ်စုနှစ်များစွာမာယွန်းရဲ့အချက်ပေးမှုသည် Hard or Brown ဟုခေါ်တဲ့ပြန်၍မရသောလောက်ရက်များကိုဘယ်တော့အခါမှမဖြစ်ပေါ်စေခဲ့ပါဘူး။1989ခုနှစ်အဖြစ်ပြဟာအဲ့ဒီအချိန်ကအနေငယ်များသာဖြစ်ပြီးတိကျမှန်ကန်စွာအစီရင်ခံခြင်းမဟုတ်ပဲကမ္ဘာပေါ်မှာရှိတဲ့တန်ပေါင်းများစွာသောလူအများစုကနိုဝင်ဘာ9ရက်နေ့နဲ့အစောပိုင်းမှာထူးထူးခြားခြားဖြစ်ပျက်ထားခဲ့တာကိုလုံးဝမသိဘဲတညလုံးအိမ်နေခဲ့ကြပါတယ်။ဒါကအသိကသိမှမှုတွေရဲ့အမှန်ရစရာတစ်ခုပဲဖြစ်ဖြစ်အနာဂတ်ရဲ့အန္တရာယ်တွေကိုသတိပေးတဲ့အနေနဲ့ပဲဖြစ်ဖြစ်ဒါဟာမှတ်သားထားဖို့ထိုက်တန်တဲ့သမိုင်းပဲဖြစ်ပါရဲ့ရှင်။ကျေးဇူးတင်ပါတယ်ရှင်။